ဒီလိုမုန်နီယာသွားကြတဲ့မှာအလွယ်တကူညက်နိုင်လို့သွားဖို့ပေါက်တွေကိုဖြစ်စေတယ်ဖလိုရိုက်ကသွားအတွင်းကြတဲ့ထိဝင်ရောက်နိုင်လို့သွားဖို့ပေါက်တွေကိုမဖြစ်စေဘူးသွားဖို့ပေါက်မဖြစ်စေရင်တရားရဂိုင်းတော့အာမခန်ဒီဖော်မူလာ Go Gate Double Good Strike တောင်ကိုရီးယားသမ္မတပျုံယန်းကိုရောက်နေပါပြီပျုံယန်းမြို့တော်ကိုဆက်ရောက်လာတဲ့တောင်ကိုရီးယားသမ္မတမွန်ဂျေအင်းကိုမြောက်ကိုရီးယားခေါင်းဆောင်ကင်ဂျွန်ဂရန်သွားပြီးတော့ချူဆူခဲ့တာပါစက်တင်ဘာ18ရက်ကမွန်ဟာလေကြောင်းကနေပျုံယန်းမြို့တော်ကိုဆက်ရောက်လာခဲ့ပါမွန်နဲ့ဇနီးတွေတို့ကိုကင်မနုဇနီးမောင်နှံကဆူနန်နိုင်ငံကလေစိတ်မှာသွားကြိုခဲ့တယ်လို့နိုင်ငံခေါင်းဆောင်နှစ်ယောက်ဖက်လဲတကင်းပျုံပျုံရှင်ရှင်နှုတ်ဆက်နေတာကိုတွေ့မြင်ခဲ့ရပါတယ်လေစိတ်မှာတော့မြောက်ကိုရီးယားပြည်သူတချို့ဟာနိုင်ငံတော်အလံတွေနောက်ကိုရီးယားနှစ်နိုင်ငံပေါင်းစည်းအထိတ်အမှတ်အလံတွေဝှေ့ရမ်းရင်းနဲ့မွန်ကိုကြိုးစုံနှုတ်ဆက်ခဲ့ကြပါတယ်ဒါဟာကိုရီးယားနှစ်နိုင်ငံရဲ့အာဏာရခေါင်းဆောင်တွေတမိုင်းဝင်တွေ့ဆုံမှုတတိယအကြိမ်မြောက်ဖြစ်လာပါတယ်ကင်မနဲ့မွန်တို့မတိုင်ခင်ကရန်ဘတ်နှစ်နိုင်ငံကြားခေါင်းဆောင်အချင်းချင်းတွေ့ဆုံခဲ့မှုဟာလုံးဝမရှိခဲ့ပါဘူးကိုရီးယားနှစ်နိုင်ငံဟာကျွန်းဆွယ်စစ်ပွဲအတွင်းအပြစ်အခက်ရပ်ဆဲခဲ့ပေမဲ့လည်းငင်းချင်းရေးစာချုပ်ချုပ်ထားတာမျိုးမရှိသေးတဲ့အတွက်စစ်ဖြစ်နေစေလို့ဆိုနိုင်ပါတယ်ဒါကြောင့်မွန်ရဲ့ခီးစဉ်ဟာရန်သူနိုင်ငံရဲ့မြို့တော်ကိုခြေချတဲ့သဘောမျိုးဖြစ်နေရပါအခုနှစ်အတွင်းကိုရီးယားနှစ်နိုင်ငံဆက်ဆံရေးတိုးတက်လာပြီးတဲ့နောက်နှစ်နိုင်ငံငြိမ်းချမ်းရေးကိုရီးယားကျွန်းဆွယ်နျူကလ িয়ার လက်နက်ကင်းစင်ရေးကိစ္စတွေကိုအရှိန်မြင့်ဆွေးနွေးဖို့ကြိုးစားနေတယ်လို့သက်ဆိုင်ရာအစိုးရအသီးသီးကထုတ်ပြန်ထားကြပါတယ်